မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့အော်တိုဘာလ29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာနီပါဒီနေ့သတင်းတွေထဲမှာတော့ MNDAA ကိုကန့်တက်မတော်ကမွန်ဂိုဒေသမှာစခန်း၄ခုကိုထပ်မံသိမ်းပိုက်လိုက်ပါတယ်။ရှမ်းမြောက်တစ်တုံညာနှစ်ခွန်စစ်စင်ရေးကြောက်ထွက်ပြေးလာတဲ့စစ်ပေးရှောင်9000ကျော်ကိုဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP ကအကူအညီပေးထားရတယ်လို့ဆိုပါတယ်။သတင်းလွှာတွေထဲမှာတော့ညီနောင်မဟာမိတ်အဖွဲ့တွေကစစ်ကောင်စီရဲ့စခန်းတွေဆက်လက်သိမ်းပိုက်ရရှိနေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်နဲ့နိုင်ငံအနှံ့မှာစစ်မျက်နှာပြင်ကျေပြန့်လာတဲ့အတွက်စစ်ကောင်စီဟာဘယ်လိုမျိုးအခက်အခဲတွေနဲ့ရင်ဆိုင်လာနေရတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိတ်ကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းမွန်ဂိုဒေတာကစစ်ကောင်စီတပ်စခန်း၄ခုကို MNDA ကိုကန်တပ်ကထပ်မံတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။မြောက်ပိုင်းညင်အောင်မဟာမိတ်တပ်တွေရဲ့တိတုံညာနှစ်ခွန်စစ်စင်ရေးရအောက်တိုဘာ29ရက်နေ့ကစပြီးဒီနေ့အထိဆက်တိုက်ထိုးစစ်စင်တိုက်ပွဲတွေလုပ်နေတာပါ။မနေ့ကမွန်းလွဲတနင်္လာနေ့ကမွန်ဂိုမြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်း၄ခုကိုထပ်မံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလို့ MNDA ကိုကန်တပ်တရင်တွေကိုပုံမှန်ထုတ်ပြန်နေတဲ့တကူကောင်တရင်မီဒီယာကတရင်ထုတ်ပြန်ပါတယ်။မွန်ဂိုမြို့နယ်ဖောင်းဆိုင်ဘက်ကရှောက်ရင်ဖန်စစ်တပ်စခန်းတစ်ခုနဲ့မွန်ဂိုတိုက်နယ်နာဟာစစ်တပ်စခန်းနှစ်ခုပန်ဆိုင်ကမှန်ပင်တပ်စခန်းစတဲ့စစ်ကောင်စီတပ်စခန်း၄ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းညီနောင်မဟာမိတ်သုံးဖော်နဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေကြောင့်စစ်ပေးရှောင်နေကြရတဲ့ရှမ်းပြည်မြောက်ပိုင်းကပြည်သူ 9,000 ကျော်ကိုကူညီပေးထားတယ်လို့ဝါပြည်သွေးစည်းညီညွတ်ရေးပါတီပြည်ပဆက်ဆံရေးတာဝန်ခံဦးညီရန်းကပြောပါရယ်ရှင်းရွှေဟော်မြို့ကိုကိုကန့်တပ်ဖွဲ့ MNDAA ကစတင်ထိုးစစ်ဆင်ကလေးကဒီကနေ့အောက်တိုဘာလ29ရက်နေ့အထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်ရှင်းရွှေဟော်မြို့ကန်တွေအခြေချအလုံးလုံးကင်နေတဲ့သူတွေဟာဝါထိန်ချုပ်နယ်မြေဖြစ်တဲ့နမ်ချင်းမျိုးဘက်ကိုထွက်ပြေးခိုလုံလာလို့ဝါတက်ကအကူအညီပေးနေရတာဖြစ်ပါတယ်။လက်ရှိလာရှိုးကနေကွန်းလုံ၊ချင်းရွှေဟော၊လောက်ကင်ဘက်နဲ့ပန်ဆိုင်မွန်ဂိုဖောင်းဆိုင်ဒေသတစ်လျှောက်ကိုကိုကက် MNDAA ကဦးဆောင်ပြီးစခန်းသိမ်းတိုက်ပွဲတွေဆက်လက်ဆင်နွှဲနေပါတယ်။လာရှိုးကုတ်ခိုင်မူဆဲနမ်ခန်စတဲ့လမ်းမိုက်ဒေသတစ်လျှောက်မှာတော့တအန်းလွတ်မြောက်ရေးတပ်မတော် TNL ကဦးဆောင်ထိုးစစ်ဆင်စခန်းသိမ်းနေတာဖြစ်ပါတယ်။ဒီနေ့မနေ့အစောပိုင်းကညီနောင်မဟာမိတ်တပ်တွေဟာရှမ်းပြည်မြောက်ပိုင်းတိန်နီမြို့မှာစစ်ကောင်စီတပ်စခန်းတွေအခြေချတိုက်ရင်တွေကိုဝင်ရောက်တိုက်ခိုက်ပြီးပြည်ထောင်စုလမ်းမကြီးကိုခေတ္တထိန်းချုပ်နိုင်ခဲ့ပါတယ်။ညီနောင်မဟာမိတ်ဖြစ်တဲ့ MNDAA, TNL နဲ့ AA တို့ဟာဒီကနေ့နာနဲ့၄နိုင်ကနေမနေ့9နိုင်အထိတိန်နီမြို့တွင်ဖြစ်တဲ့လာရှိုးတိန်နီကိုခိုင်လန်းလာရှိုးတိန်နီကွန်လုံချင်းရှူဟော်လမ်းတွေကိုယာယီထိန်းချုပ်နိုင်ခဲ့တာပါ။လက်ရှိဖြစ်ပွားနေတဲ့စီရေးပဋိပက္ခတွေကြောင့်တိန်နီမြို့နဲ့အတွင်းအင်တာနက်လိုင်းဖုန်းလိုင်းတွေကိုအာဏာသိမ်းစစ်ကောင်စီကဒီနေ့မွန်းလွဲပိုင်းအထိဖျက်တောက်ထားပါတယ်။တိုင်းဒါလေးနဲ့ကင်တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေတာကြောင့်စစ်ကောင်စီတပ်ကကြီးကြောင်ထိုးစစ်ဆင်နိုင်ခြင်းမရှိတော့ဘဲလေကြောင်းနဲ့ဝေဟင်ကနေဆက်တိုက်ပုံကျဲတိုက်ခိုက်နေတဲ့အတွက်ပြည်သူလူထုထောင်ပေါင်းများစွာကခိုကိုးရာမဲ့ဖြစ်နေတယ်လို့ဒိန်နီမြို့ဆရာတော်တပါးကရှမ်းတန်တော်ဆင့်ကိုမိန့်တော်မူပါတယ်။ရှမ်းပြည်မြောက်ပိုင်းနောက်ချိုမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကို TNL တပ်ဖွဲ့နဲ့မန္တလေး PDF ပူးပေါင်းတပ်တို့ပူးပေါင်းပြီးတော့ထမန်ထိုးစစ်ဆင်တိုက်ခိုက်နေလို့နှစ်ဖက်ကြားတိုက်ပွဲတွေပြင်းထန်နေပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ရဲ့စစ်စင်ရေးတစ်တုံညာနှစ်ခွန်အဖြစ်နောင်ချုံမြို့နယ်တန်ဖိုးရွာအနီးမှာရှိတဲ့စစ်ကောင်စီတပ်ကိုအောက်တိုဘာလ28ရက်နေ့မနေ့6နာရီလောက်ကစပြီး TNL နဲ့မန်လေး PDF ပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အောက်တိုဘာလ26ရက်နေ့တုန်းကလည်းနောင်ချုံမြို့နယ်တန်ဖိုးရွာနတ်စင်ကုန်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီးအုံမတိကျေးရွာအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ပြည်ထောင်စုလမ်းမကိုယာယီပိတ်ထားတယ်လို့ TNL တပ်ဖွဲ့ရဲ့သတင်းနဲ့ပြန်ကြားရေးဌာနကသတင်းထုတ်ပြန်ထားပါတယ်။တရက်တည်းမှာပဲကြောင်မဲမြို့နယ်နောင်ပိန်၊နောင်ပြစ်စတဲ့ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတအန်း TNL တပ်ဖွဲ့မန်လေး PDF ပူးပေါင်းတပ်ဖွဲ့တို့ကထပ်မံဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။
ုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါတစ်တုံညာနှစ်ခွန်စစ်စင်ရေးတတရားနေ့မှာညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီရဲ့တပ်စခန်းတွေကိုလည်းထပ်မံသိမ်းပိုက်ရရှိခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရသတင်းပေးပို့ထားပါတယ်တစ်တုံညာနှစ်ခွန်စစ်စင်ရေးတတရားနေ့အဖြစ်နောင်ချိုသိန်းနီမိုးကုတ်လာရှိုချင်းရွှေဟော်နဲ့မွန်ဂိုမြို့နယ်တွေထဲမှာစခန်းသိမ်းတိုက်ပွဲတွေကိုဆက်လက်လှုပ်ဆောင်နေတယ်လို့ညီနောင်မမိတ်သုံးဖွဲ့ကအော်တိုဘာလ29ရက်နေ့ဒီကနေ့မှာထုတ်ပြန်ပြောဆိုလိုက်တာပါတစ်တုံညာနစ်ခွန်စစ်စစ်ရေးလှုပ်ဆောင်ရတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးတရားမျိုးသားလူမျိုးရေးတက်မတော် TNL ရဲ့တည်င်းနဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးမိုင်းကျော်ကအခုလိုပြောပါတယ်ဒီကတော့ဒီဆက်ကစားဒီနေ့ကမှပြန်လာတဲ့ကိလိုလီကမှဒီစီတူရဲ့ဒီအတဲဝင်းဒီဒီကြောင့်ဒီကြောင့်တခဏလေးရောဒီလည်းကြီးရဲ့ဆက်ဆော့တက်ခဲ့ရရှိတဲ့အဲဒီမှဒီအတဲဝင်းကိုတော့ဒီတက်တဲ့ကြောင့်ဒီကြောင့်တော့ဒီကအနေနဲ့ချုပ်ချင်းချင်းနေလို့လည်းအဲနေနေချင်းချုပ်ကိုချင်းချင်းနေလို့ဘယ်လိုဆိုတော့ဒီကတော့ဒီအာ online လောကကြီးကဘဝတော့များဒီကအရှိကြတဲ့ဒီကိစ္စလေးတော့လက်ရှိဆိုင်မှုတွေကအရှိကြတယ်ဘာလို့အားကိုဒီမှာဒီဆောင်ရွက်နေမှုဆက်စပ်ဒီနေ့ချင်းချုံနေမှာတရားဝင်မှုကြီးသာဒီဆောင်ရွက်နေမှာဖြစ်တဲ့အားတို့ဒီတော့ဒါကတော့ဒီအကျဉ်းကဒီအဟာရရှိလာဒီကဒီကိစ္စမှတော်လာနေမှုကြတော့ဆောင်ရွက်နေတာကြတယ်ဘာလို့အဒီအားအားလည်းနေဒီအများမျိုးလိမ့်နေတဲ့ဒီအနာရှင်ကြီးကမိကြီးကြီးမိပြတ်တဲ့ကြီးကြီးကိုကျေလို့အစီအစဉ်ကျတော့လာနေလို့ဒီမှာအောက်ရှင်ဆိုင်ဆက်နေမှာဒီဆောင်နေဖြစ်တယ်အော်တိုဘာလ29ရက်နေ့ဒီကနေ့မနေ့၄နိုင်လောက်ကတန်မျိုးသားလွတ်မြောက်ရေးတက်မတော် TNL တက်မာနေစစ်ဒေသနောင်ချိုမြို့နယ်ထဲကကြောက်ကြမ်းချေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်စခန်းကိုအပြစ်သက်တိုက်ခိုက်ချင်မုံခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကပြောပါတယ်အဒီနောက်မှာတော့မနေ့9ရက်ခွဲလောက်မှာစစ်ကောင်စီတက်ကတိုက်ပွဲဖြစ်ပွားခဲ့တဲ့နောင်ချိုမြို့နယ်ကြောက်ကြမ်းချေးရွာကိုဂျက်လီရင်နဲ့လေချောင်းကနေတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်နောင်ချိုမြို့နယ်ကြောက်ကြမ်းချေးရွာကစစ်ကောင်စီတက်စခန်းအပြင်တင်းနီမြို့နယ်ထဲကမာချီနိုစစ်တက်စခန်းချင်းရွှေော်ဒေသကရာခုတ်တိုက်စစ်တက်စခန်းမုံကိုမြို့နယ်ထဲကနှက်မြန်စစ်တက်စခန်းနဲ့လာရှိုးမြို့နယ်အရှိတ်ဘက်ကျန်းကီလိုမီတာ400ကျော်အကွာမှာရှိတဲ့စစ်တက်စခန်းတစ်ခုကိုဒီကနေ့မနေ့အစောပိုင်းမှာထပ်မံသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကဆိုပါတယ်။ဒါအပြင်သိန်းနီရဲစခန်းကိုဒီနေ့မှအပြစ်သက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အော်တိုဘာလ28ရက်နေ့ကသိန်းနီမြို့နယ်ထဲကနက်စလက်ရဲစခန်းကိုလည်းသိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါတယ်။တစ်တုံညာနေကွန်စစ်စင်ရေဒုတိယနေ့အထိစကန်သိန်းတိုက်ပွဲပြုလုပ်ထားနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးဒုတိယဗိုလ်မှူးကြီးမိုင်းကျော်ကအခုလိုပြောပါတယ်။ဒီလိုပဲကတော့တဲ့ပွဲဆက်ဖြစ်တာတော့မနေ့ကလည်းဆက်ဖြစ်တယ်။မနေ့ကတော့ဒီပြည်ဦးတွေအောက်မှာမြန်မူကလာမှရှိတဲ့ကျွန်တော်အောင်ချူမိနဲ့တဲကတံပူကြီးကမှတနေရာအမှတော့ဒီဆက်ဖြစ်တာကစကန်လူတွေပြည်ပြမြေလို့ရှိတယ်။တဖက်နောက်တဲ့ဒီနေ့ကတော့အမှန်မြန်မြန်အဲ့တော့မရှိတဲ့စတုမိုင်းစခန်းကိုရဒီတာဝါတိုင်းစခန်းဒီတာကိုတာဝါတိုင်းစခန်းလေးကိုမသိမိချင်ရပြည့်ဆက်ရှိတယ်တတုံညာနေကွန်စစ်စင်ရေဒုတိယနေ့မှာတော့စစ်ကောင်စီတပ်ရဲ့စခန်းပေါင်း40ကျော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မမိတ်သုံးဖွဲ့ကဆိုပါတယ်။အော်တိုဘာလ29ရက်နေ့ဒီနေ့မှာစခန်းသိမ်းတိုက်ပွဲတွေအပြင် TNL နဲ့မန္တလေး PDF ပူးပေါင်းအဖွဲ့ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့မိုးကုံမြို့နယ်အထက်ညောင်ကုန်းကျေးရွာဘက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့တပိတ်ခိုင်မိုးကုံမြို့နယ်အထက်ညောင်ကုန်းကျေးရွာမှာလည်းစစ်ကောင်စီတပ်နဲ့TNL မိုးကုတ်ပြွာ PDF ပူပေါင်းဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။လက်ရှိတိုက်ပွဲတွေကိုညီနောင်မမိတ်သုံးဖွဲ့နဲ့အတူနှွေဦးတော်လန်ရင်ကနေပေါက်ဖွာလာတဲ့တော်လန်ရင်အဖွဲ့စည်းတွေနဲ့ဟန်ချက်ညီညီစစ်စင်ရေးကိုအတူတကွဆက်လက်လှုပ်ဆောင်နေပြီးတမတ်ထားတဲ့စစ်ရေးပြစ်မှတ်တွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ညီနောင်မမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။နိုင်ငံတကာမှာဆက်အာနာရှင်စနစ်အမြင့်ပြည့်ရေးအတွက်တော်လိုင်းရင်အားစုတွေရဲ့ပူးပေါင်းတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်ကအထိနာနေပြီးစစ်မျက်နှာများစွာဖြန့်ကျက်ရင်ဆိုင်ထားရတယ်လို့စစ်ရေးနိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်။တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစုစည်းထားပါတယ်။ညီနောင်မမိတ်သုံးဖွဲ့ရဲ့စစ်စင်ရေးတစ်တုံညာနှစ်ခွန်လို့မြည်ပေးထားတဲ့အော်တိုဘာလ29ရက်နေ့မှာတင်ချင်းရွှေဟော်တတာ
Hoban Dita, Chuan Hoya, Guanlong, Mongone, Lasho Mushi, Sekang Sia, Sia Diga Jare, Nia Mia Biago, Ting Bai, Chimon Nine Kerelo, Sissing Yi, Titonia, Nikongani, Topian Tawari, Ninang Dong Pue Tega, Dan Damro, DNLE, Nine, Nankan Mune Tega, Sekang Si, Descan Dong Kune, Lasho Munega, Ting Dance Kangole, Lenet KM Yusong Nedu, Daikai, Ting Bai Nine Kerelo, Autobala Nasashi Niga, Taman Topian Laraba. Autobala Nasashianni Mna Pai Male, Sham Yoshi, Chenshu Yo Muga, Sekong Siye, Nan Juan Siskane, Achas Kanakugo, Lenet Kayane Du, Gogan Apwe, MNDE Ne, Mahame Bubong Tadriga, Daikai, Thing Bai, Nine Kebiamari, Dangay Lila Dong Tadu, Dada Lajo Sokaro, Sita Nine, Simena Miaji Puentayari Etwe, Siye Tina Nebi, Shishale Tina Melu, Dong Tabari. Oh, Sitagaro Bobido Tila Mave, Babulus or Simena Miai Puyarao, Ero, a cool Punta the Miana letter, you had teeny up your town, Honiale, so Mentongo and Piovi through, Palegeri or Tatari or Romania tea as a pure. She shall let the rubber tea, she have it. I worry about Pinara. Babulus or Kulu Ching Mamma Piano Lemiao, because Sitagare Pio Piano, Elu Ching Yuma. Don't hide the Maria Suzu in a sepi type or lure cut. No, not long. Tama, where Sitaga, Nanga Yan, no so much, Nemus, no so mamma hopeful. Sissy, Ditonia, Nicone, better be. The old Nang and Chai, when Gitana, Joy, so when she do garro, type worry, mien so yajabone, and yen poa murigo, yen yanzo, do so, swinny, patient chabo, the sanya, poor sirigo, tight don't cabari. Why yen dialodo, shinny, uchi mingaro. Yama Soyaku, a jet gang chin. Miao Bain Lenagan, a query go, top band baby. Yama Soya Baga, Diogo, Ago Lion or Miao Bain a query go, when main beta look, don't the body? Bama Soa, a jet gang you see. And he's Lenagan that way, Miao Bain and Lenagan that way, Lenna be told be there. Lenna say, me town be there. Yaka be there, uniformly be there. At the other look. No? Eh, Bama Soa, Masua through Aguni, be double give our pay year. Pay year, Luba on solution is what a new bureau. Hello, Nah, Minoria, Nah, Muria, and we were. Yalaja, all, Toro, do I do with you? Your Aboqua. And then I in a swing, Vama would do a female sin of the bottom. Nina Mohammed, don't play Pete, Yakin play E. Gogan play MNDA, Dan play DNLE Dugaro. ကြည့်သူလူတို့ရဲ့အသက်အိုးအိမ်စီစဉ်တွေကိုကာကွယ်နိုင်ရင်မိမိကိုယ်ကိုခုခံကာကွယ်နိုင်ရင်မိမိတို့ဒေသကိုအခုထက်ပိုမိုထိန်းချုပ်နိုင်ဖို့စစ်ဆင်ရေးစတင်လာတာပါစီးရင်နိုင်ငံရေးလည်လာတုံးတက်သူဦးတန်းစိုးနိုင်ကတော့နိုင်ငံအနှံ့စင်အားပြန့်ကျဲနေတဲ့စစ်ကောင်စီအနေနဲ့ညီနောင်တုံးဖွဲ့ရဲ့စစ်ဆင်ရေးကိုတုံ့ပြန်ဖို့အခက်အခဲကြီးမားနိုင်ပြီတိုက်ပွဲရှိကြမဲ့သဘောလို့တုံ့တ
ာရေးလှုပ်ရှားမှုတွေနဲ့ပေါင်းစပ်ပြီးတော့တိုင်းရင်းသားတွေရဲ့ Federal Democracy နိုင်ငံထူထောင်ရေးလုပ်ငန်းစဉ်အထက်မှာပါဝင်လာတော့တယ်။ဒါကြောင့်ဒီတိုက်ပွဲဟာချက်ချင်းပြီးမဲ့သဘောသိပ်မရှိပါဘူး။တိုက်ပွဲဟာရှိကြမဲ့သဘောရှိပါတယ်။တစ်ဖက်မှာတော့နိုင်ငံတောင်ပိုင်းမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းမှာလည်းကရင်အမျိုးသားစီယုံ KNU ဒေသကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတာပါ။ဒါအပြင်ချင်းကရင်နီစကိုင်းနဲ့မကွေးတို့မှာလည်းဒေသအခြေစိုက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်တဲ့ CNF, KNPP, ABSDF အပါအဝင် PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတို့ကြားစစ်ရေးတက်မှနေတဲ့အနေအထားဖြစ်ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။